နွေရာသီကျောင်းပည့်ရက်နဲ့တကြံကာလတွေဖြစ်တဲ့မတ်လနဲ့ဧပြီလထဲမှာပကံဒေသကိုလာရောက်ကြမဲ့ဖျားဘူးတွေတိုးလာနိုင်တယ်လို့ပကံဒေသအလန်းညွန်တင်းမှသိရပါဗါးအဲ့ဒီလိုပကံဖျားဘူးတွေတိုးလာမှာဖြစ်တဲ့အတွက်ပကံဒေသရှိရွန်းတယ်လုပ်ငန်းတွေဆက်တောက်ကုန်လုပ်ငန်းတွေတည်ယူပို့ဆောင်ရေးလုပ်ငန်းတွေနဲ့ဒေသခံစည်းတွေပြန်ဆင်ပြေလာနိုင်မှာဖြစ်တယ်လို့ဆိုပါတယ်ပကံဒေသမှာဖျားဘူးတွေတိုးလာနိုင်တဲ့အခြေအနေနဲ့ဒေသခံစည်းတွေပြန်ဆင်ပြေလာနိုင်မဲ့အခြေအနေတွေကိုပကံဒေသအလန်းညွန်တင်းမှဒေသခံအလန်းညွန်တို့ကအခုလိုပြောပြထားပါတယ်ဖေဒီတင်းမလေးတို့အဲ့ဒီကျုပ်အဲ့ရနေကြုံသွားတဲ့ရက်စီပိတ်ကြနေပါလိမ့်ဆိုတော့ညာနေရာဒီဆိုကြောင်းတိတ်သွားပြီဆိုတော့အဲတကယ်တော့သူတို့ဒီလိုခီးသွားပြောလိုက်ကြတယ်။ဒါလည်းဆိုပုံမှန်လို့သူကတကယ်သူတို့ကျပတိုင်းတွေဒီဘက်ကကြည့်သက်တော်သွားလို့အဲ့လိုလေလေတတ်တဲ့ခီးစစ်ပေါင်းပြီးဆွဲကြလာကြတာပေါ့။ဟိုဘက်ကလူဘက်ကကြည့်သက်တော်ကလည်းသူကဆရာဘွဲစပြီဆိုတော့အဲ့လိုတော့ရတော့ကျော်လေးကြရတော့ပေါ့ပြီးတော့ကျိုးတက်နိုင်ပါလေခုခုကနေရာဒီကျပိတ်တဲ့ရက်တွေကဒီလိုပြီးတော့ရတယ်ပါဒီလိုပြီးတော့လည်းအလုပ်လုပ်ကြတာတော့ပြဟိုတယ်ကြီးတွေစားတော့ဆိုင်ကြီးတွေဒီဒေတာကြံနေတော့ဒီဒီလိုပြီးတော့လည်းဆက်ဆက်တဲ့ဒီဘွားရေးလုပ်ငန်းလေးကိုရှင်းတန်းလာပေါ့ဒီလိုရင်းတဲ့လုပ်ငန်းလေးတွေနဲ့ကြည့်တယ်ဒီလိုပြီးတော့အားပေးတဲ့ကျွန်းတွေပြောရကြည့်ရပေါ့ယူနေရီကကျွန်တော်တို့ပါလဲဆိုတော့ဒီလိုယူနေရီကဒီပြည့်တဲ့ quality နည်းနဲ့ခါးကြီးတွေကတော့ဒီဒါတော့သူဒီတိုးစဖို့တို့ပါမယ်ပြပြန်ပြီးတော့စားလိုက်တယ်ပေါ့သူပြည်လုံးဖြီးသွားတယ်ဒီလက်ကောင်ဆွေးခွေးကြီးကဝယ်တဲ့အကြီးတို့စိတ်မြင့်နဲ့ယူနေလိုက်ပြီးတော့လည်းပြန်ရှင်းတန်းလာစနေတနေ့ကနေနဲ့ရုံးပရက်တွေမှာပကံတိတာကိုလာရောက်ကြတဲ့ပြည်ရင်းဖျားဘူးတွေများပြီးလာမဲ့နွေရာသီကျောင်းပရက်နဲ့တကြံကာလတွေမှာလာရောက်မဲ့သူတွေပိုတိုးလာနိုင်တယ်လို့ဆိုပါတယ်။ပြပခီးသွားတွေအနေနဲ့ပကံတိတာကိုတူးဦးချစ်စီလာရောက်ကြတဲ့နိုင်ငံခြားသားခီးသွားတွေသာလာရောက်မှုအနည်းငယ်ရှိပြီးအုပ်စုလိုက်လာရောက်ကြတဲ့နိုင်ငံခြားသားခီးသွားတွေလာရောက်မှုမရှိသလောက်နေပါနေတယ်လို့ပြောပါတယ်။ပကံတိတာကိုလာရောက်ကြမဲ့ပြည်ရင်းဖျားဘူးတွေများပြားလာတဲ့အများထုတ်လုပ်ရောင်းချနေတဲ့ဒေသကုန်ထုတ်ကုန်တွေပုံမရောင်းချလာမှဖြစ်ပြီးကိုဗစ်ကာလကတည်းကအထိနာခဲ့တဲ့ဒေသကစီးပွားရေးလုပ်ငန်းချို့ပြန်လည်ရှင်းသက်လာနိုင်မှာဖြစ်တယ်လို့ပါတယ်ခင်ဗျာ